ကဲဒီမှာဓာလေးတစ်ခုတော့နည်းပြောဝိပဿနာကျွတဲ့သူတိုင်းနောက်ပိုင်းရှုွက်တွေမှာအငြိမ့်တန်ဆန့်ကျင်ကြပါတယ်ဒါကြောင့်ယုံနာချုပ်ရအငြိမ့်တန်နဲ့စင်လူယောမှာမှန်ရွေးနိုင်တဲ့အချက်တွေများရှိရင်ရှင်းပြပြတော်မူပါတဲ့နော်ဒီဘိုင်းတွေကတော့ယောဂီတော်များများကိုအဖက်ဖက်ကလှက်ပြီးတော့စစ်ဆင်းရပါတယ်နော်သို့တော့ဒီစစ်ဆင်းတဲ့ဤစနစ်ကြီးကတော့သံပင်ကြွကျင်တဲ့ပုဂ္ဂိုလ်ဒီဘက်ကတော့စစ်ဆင်းရတာလွယ်ကူတဲ့သဘောရှိပေမဲ့သံပင်မကြွကျင်တဲ့ပုဂ္ဂိုလ်ဒီဖြစ်ခဲ့ရင်တော့စစ်ဆင်းရတာနည်းနည်းခက်ခဲလိမ့်မယ်လို့ထင်ပါတယ်။ဘာဖြစ်လို့လဲ?ယောဂီပုဂ္ဂိုလ်တွေကတချို့ကစံဖတ်ပြီးတော်လေးလှိမ့်တတ်တယ်။ဟောလှိမ့်ဒီလှိမ့်လှိမ့်နေတော့အဲ့လိုပုဂ္ဂိုလ်မျိုးသင်ရတာကဆရာသမားတွေမှအမြဲတမ်းခက်ပါတယ်။ဒီဝတ်ပြတ်မှနေတဲ့ယောဂီကိုသင်ပြရတာကပုံပြီးတော့လွယ်တယ်။သို့တော့ဒီနေရာမှလည်းတချို့ယောဂီတွေကယုံတရားနံတရားတွေရဲ့အပြက်ကိုရှုလိုက်တဲ့အခါအဲ့ဒီအပြက်ကိုအနိစ္စပဲသို့မဟုတ်ဒုက္ခပဲသို့မဟုတ်အနတ္တပဲလို့လက္ခဏာရင်းသုံးတာတစ်လက်စီတင်ပြီးရှုနေတဲ့အခါတချို့ယောဂီတွေကရုပ်ရှုလိုက်နာရှုလိုက်အစ္ဆဒရှုလိုက်မိဒ္ဓရှုလိုက်အတ္တရှုလိုက်အနာဂတ်ရှုလိုက်ဒီလိုလှည့်ပြီးရှုနေတယ်။ခန္ဓာ၅ပါးကြီးနဲ့လည်းအစ္ဆဒမိဒ္ဓရှုတယ်ခန္ဓာ၅ပါးကြီးနဲ့လည်းအတ္တနာဂတ်ပိစုံပန်လှည့်ပြီးတော့ရှုတယ်။အဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာရှုွက်တွေကတိတ်အားကောင်းလာလို့မြန်လာပြီဆိုရင်တချို့ယောဂီတွေမှာကတော့ယုံတရားတွေကိုရှုလို့မရဖြစ်တယ်အဲ့လိုယုံတရားတွေကိုရှုလို့မရဘူးဆိုတော့ကယုံတရားတွေကိုသူတို့ရှာလို့မတွေ့တော့ဘူး။ဘင်္ဂဉဏ်ကိုပုံမှန်ရောက်ပြီဆိုလို့ရှိရင်ဘင်္ဂဉဏ်နဲ့တည်းရောက်သွားတဲ့အခါမှာယုတ်ကလတောင်မမြင်တော့ဘူး။ယုတ်ပရမတ်တသက်ပဲတွေ့နေတယ်။အဲ့လိုတွေ့နေရကနေပြီးတော့နောက်ဆုံးဉာဏ်တွေကရင့်ကျက်လာရင်တချို့ယောဂီတွေကယုတ်ကိုရှာလို့မတွေ့ဖြစ်သွားတယ်။သို့တော့တချို့ယောဂီတွေကြတော့ဒီယုံတရားတွေကိုရှုခိုက်မှလည်းအရိယာမဂ်ကိုဆိုင်နိုင်တဲ့သဘောရှိတယ်။တချို့ယောဂီတွေကဒီလိုယုတ်ကိုရှာလို့မတွေ့ဘူးဆိုရင်ထိုပုဂ္ဂိုလ်တွေကိုနံကမ္မထံပြောင်းပြီးရှုဖို့သင်ပေးရတယ်။အဲ့ဒီနံဒီကမ္မထံထဲမှာလည်းဇာဏတရားတွေကိုဦးစားပေးပြီးရှုဖို့သင်ပေးရတယ်။သို့တော့ဒီလိုဇာဏတရားတွေကိုသို့မဟုတ်ယုံတရားတွေကိုဝိပဿနာရှုတဲ့အပိုင်းမှာဒီဘင်္ဂညာကစပြီးအထက်ပိုင်းဝိပဿနာညာအလုံးမှာအထက်ကရာဆရာတော်ကညာတင်းစညာနင်းစဥဘောမိဝိပဿတိညာတအမြင်ရနေတဲ့အရှုကယုံတရားနံတရားကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးသင်တင်ပြီးရှုရမယ်။ညာနာအမိယနေတဲ့ရှုနေတဲ့ဝိပဿနာဉာဏ်ဝိပဿနာဇောဝိတိစိတ်အစဉ်နံတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတာတင်ပြီးတော့ဝိပဿနာရှုပွားသုံးတာရမယ်ဆိုပြီးတော့ဒီလိုသတ်မှတ်ချက်ပေးထားပါတယ်။အဲ့ဒီသတ်မှတ်ချက်အတိုင်းယောဂီပုဂ္ဂိုလ်ကယုံတရားတွေကိုလည်းဝိပဿနာရှုတယ်ရှုနေတဲ့ဝိပဿနာဇောဝိတိစိတ်အစဉ်နံတရားတွေကိုလည်းပြန်ပြီးရှုတယ်ဒါဝိပဿနာဉာဏ်ကိုပြန်ရှုတယ်လို့ဆိုလိုပါတယ်အလားတူပဲနံတရားတွေကိုလည်းဝိပဿနာရှုတယ်ရှုနေတဲ့ဝိပဿနာဉာဏ်ကိုလည်းတဖန်ပြန်ပြီးတော့ဝိပဿနာရှုတယ်။အဲဒီလိုရှုနေရကနေပြီးတော့တချို့ယောဂီတွေကယုံတရားကိုရှုမရဖြစ်တယ်။တချို့ယောဂီတွေကြတော့နံတရားတွေကိုရှုတဲ့အပိုင်းမှာစိတ်ကသိမ့်ပြီးငြိမ်သွားပြီးကြောက်ကြမှုတောင့်တမှုမရှိပဲသင်္ခါရုပ္ပကဉာဏ်တို့ရောက်သွားပြီဆိုကြလို့ရောက်သွားတဲ့အခါမှာယုံတွေကိုလည်းရှုလို့မရရင်နံပြောင်းအရှုခိုင်းလိုက်တဲ့အခါမှာထိုနန္တရားတွေကလည်းတဖြည်းဖြည်းသူ့ရဲ့တန်တမှချင်းရှားမှုအားကနည်းလာတယ်။ဘာကြောင့်လဲဆိုရင်တော့အဲ့ဒီအချိန်ခါမှာဒီယောဂီပုဂ္ဂိုလ်တွေမှာအများစုအားဖြင့်ပင်မနွမ်းနယ်မှုတွေကနှိမ့်ဆက်နေတာလဲအကြောင်းတစ်ခုဖြစ်တယ်။ဝိပဿနာဉာဏ်ကြီးကသိပြီးတော့ငြိမ်သွားတဲ့အခါမှာရေသာစီးပြီးလိုက်သွားတဲ့အတွက်ဝိပဿနာဉာဏ်ကသိမထက်မြက်တဲ့သဘောလဲရှိကောင်းရှိတတ်တယ်။အဲ့ဒီအခါမှာနံကိုလည်းရှုလို့မရဘူးဆိုပြီးတော့သူကဘဝင်ကြလို့ဖြစ်ဖြစ်သွားတယ်ဘဝင်ကြတယ်လို့ပြောနေရတာကကျိုးချံကျိုးချံအဖြစ်ယုံနံလေးတွေကိုတွေ့ပြီးတော့တခါတလေယုံနံတွေလုံးလုံးမတွေ့တဲ့သဘောလေးတွေဖြစ်ဖြစ်နေ။အဲ့ဒီခါမှာတော့ဘဝင်တွေကအဖြစ်များပြီးတော့ဝိပဿနာဉာဏ်တွေကအဖြစ်နည်းနေတတ်ပါတယ်။အဲ့ဒီလိုဘဝင်တွေအဖြစ်များနေတာကိုပဲမဖြစ်မပျက်တဲ့နေတဲ့ကိုရောက်ပြီးအငင်းကြကိုဆိုင်ပြီးလို့ဒီလိုအထင်မှားနေတဲ့ပုံစံတွေလည်းရှိတတ်ပါတယ်။အဲ့ဒီတော့အဲ့ဒီပုံစံတွေကိုအဖက်ဖက်ကနေလှည့်ပြီးတော့စစ်စစ်ပြနေရပါတယ်။စင်စင်ပေးတဲ့အချိန်ကမှဒီအငိမ့်တက်ကိုသိနေတဲ့စစ်စစ်တွေကဘယ်နှလုံးရှိတယ်အငိမ့်တက်ကိုခေါင်းဆုံးစသတဲ့စစ်စစ်တွေကဘယ်နှလုံးရှိတယ်နောက်ထပ်ထပ်ရှုလို့သိနေတဲ့စစ်စစ်တွေကဘယ်နှလုံးရှိတယ်ပရမဇံကဝိပဿနာရှုကအငိမ့်တက်ကိုစိုက်ခဲ့ရင်စစ်စစ်တွေဘယ်နှလုံးရှိတယ်လဲဒုတိယဇံကိုရှုခဲ့နောက်ထပ်တစ်ဖန်ပြန်ပြီးတော့ဖလတ်သမဘဝင်စားလို့ဆွန့်ချစော့အငိမ့်တက်ကိုသိနေတဲ့စစ်စစ်တွေကဘယ်နှလုံးရှိတယ်စသဖြင့်အမျိုးမျိုးဟိုဘက်ကလှည့်စစ်ဒီဘက်ကလှည့်စစ်ရှိရစစ်လိုက်တဲ့အချိန်ကမှနောက်ဆုံးဒီယောဂီကနည်းနည်းလက်ခွက်ကသိအကောင်းလာပြီဆိုရင်လည်းကဲအကုန်လုံးယုတ်တည်နေပြန်ရှုစမ်းအကုသိုလ်တွေလည်းပြန်ရှုကုသိုလ်တွေလည်းပြန်ရှုအကုန်လုံးပြန်ရှုစမ်းဆိုပြီးတော့ဒီလိုခိုင်းရပြန်ပါတယ်အဲဒီလိုခိုင်းတဲ့အချိန်ကမှလည်းမလုပ်တည်းလ�ား
ตุ้ยชูกันก็มามูส่วนใหญ่ที่อากุโดรียาดีก็ชูโลยาบาดละแล้วตุ้ยก็มันจะมาไม่ได้เด็กก็ตุ้ยก็วิริมาเลยมาเต็นท่าบุรุษมาพี่เลยยังชูโลยาบาดเลยนี่จันจันจันนั่นแหละดีแต่ดีบาดเลยฮะตัวที่เราพี่เลยดีบาดเลยส่วนลูกเชนเนาะเป็นเนี่ยเป็นเนี่ยเด็กกุลิตาก็ตุ้ยก็มาเป็นในเด็กเด็กไอ้ตัวยังชูโลยาเนี่ยเป็นพี่เชนเจ้าดีบอกว่าอันนี้จะดีอันนี้จะโดนหอบผู้สุดากูบังกัดก้าวเชิดชั้นโลยาบาดเนาะท่านเจ้า บางคนเดียวก็เสียมีเสียเสียเลยบางทีเนี่ยมันเสียเสียเลยเสียทำไมมันจวนจิ้มหูชิบหูรอดรอดดูเลยที่จวนจิ้มหูเนี่ยก็เป็นการยากเลยลูกมีรอพยายามบาลีโดนเนี่ยบาลีโดนก็พูดสอนเราบูชาเลยถ้าใครดีกันเนี่ยมาลาชีเลยลงงานคนเดียพี่เนี่ยที่เราเสียทำไมลงไปบอกว่าที่เราจะจันทร์นั้นจวนจิ้มหูรอดเลยรอดเลยใครจะรักกูที่นี่มันนโมนาเลยเด็กคนนั้นแต่เบียนเบี้ยวมา โยกีบอกว่าบรมจันทร์ยารีก็วิบัตินาชูกันมาเนี่ยจะก็กอนุสสาวีใส่ใจส่วนเนี่ยแกมันดีบอกว่าเนี่ยจะก็นอกจากจะพังพิมพ์ไปใส่ออกดักโยกีบอกว่าอาบีบีชูขยันเลยใส่บาตรารู้ไหมล่ะใส่จะเปล่าอย่าได้ทนายอย่าได้ฮามีแกเนี่ยจะก็ท่านเนี่ยท่านเนี่ยไอ้ดินเนี่ยเสียชีวิตก็บรรลุศีลแบบยังยืดด้วยจีบาสมิตรมีอะไรจะบรรลุศีลแล้วตัวพิมพ์ไปบีแกก็มีทุเรียนสังก็พิมพ์ไปเลยชูซะ ดูเรียนสังกูชูมีแล้วนี่นี่เราก็ใช้เอาไปชูที่ว่าสมยามีเต็มไปเลยเต็มไปเลยเนี่ยจึงก็มาดูกันดูเรียนสังกูชูได้อยู่ชูได้ในขั้นจระดูเรียนสังยานี่เราก็วิบัตินาชูกันนี่เราก็พยายามมีใส่เลยใส่กันลูกศิษย์ศิษย์นี่ไอ้นี่เราก็เนี่ยท่านอะไรกันนี่เราก็ดีนี่เลยศิษย์นี่มันเราชีเลยหรือดูพยายามยืดดูขยันเลยยืดดูขยันขั้นจระเลยบรรลุตัวหันจับมีอันทุนเดิมเชื่อมาแต่ชอบบอกกูเรียกไปลูกยอดได้ ปรมาจารย์มาสโลเชนเนี่ยนะตรงนั้นคนเราเนี่ยจะพูดถ้าเราวิริยดงดงบาลสระเลียจะพูดถ้าเราตรงนั้นคนเราแกก็มาบีดุริยาจันเนี่ยเป็นชูจิตามาดุริยาจันเนี่ยเนี่ยจะก็ใช้ของชูจิตามาไอ้ดุริยาจันเนี่ยเนี่ยจะก็ใช้ตัวเด็กค่ะเนี่ยจะก็ท่าอะไรเด็กค่ะเนี่ยจะก็ดีนี่จะใช้ที่เด็กก็เป็นลงแรงเลยยืดด้วยจีบะอ่าไอ้ที่เจ้าตัวเขาดุริยาจันก็วิจารวิสระก็ไม่ใช่วิสระบูดุระก็ใช้วิธาโหดมาท่าชูเด็กก็ตัวที่บูดุระก็ใช้น
Paramasananyadiko vipadana shukai ma Ariya menya ponyango gado sa sayo kere se nauta Dagaragami menyango masai machin pediyako ve vipadana shushu Saruta zango ve pipi Agadani zarinaza vijani zarinaza agiti zarinaza Nivadinyana dinaza sura zananyadiko ve pipi Yodiyako ve pipi kamamusra nanyadiko ve pipi Pediyako maso vipadana shubiro ဒီဖလာသမဘတ်ကိုပြန်ဝင်စားလို့အငိမ့်တက်ကိုပြန်ရောက်ပြီဆိုရင်အငိမ့်တက်ကထားရင်ထားရင်ပြန်ပြီးစိတ်ကလေးကိုရေလွက်ကြည့်သုံးချက်ခုနှစ်လုံးကပုံသေးရှိနေရမယ်ဒီလိုပုံသေးမရှိဘဲနဲ့အပြောင်းလဲတွေရှိနေပြီဆိုရင်တော့အဲ့အပြောင်းလဲတွေကသိညာနေတယ်မလေးစင်ဖိုးလေးတော့၄ခါလောက်တော့ပြောင်းနိုင်ပါတယ်ပြောင်းမယ်ဆိုရင်ဖះလောင်းတော့သူကသူပြောင်းနေတာက၄ခါတည်းမကဘိုးပြောင်းပြီဆိုရင်တော့ဒီ